မန္တလေးမြို့မှာနိုင်ငံတကာကဘာမြေနေ့အထိတ်အမှတ်အဖြစ်အမိုက်ကောက်အသိပညာပေးလှုပ်ရှားမှုလုပ်ခဲ့ပါတယ်။ဦးထွန်းထွန်းသိန်းသတင်းပေးပို့ထားပါတယ်ရှင်။လာမယ့်ဧပြီ22ရက်နေ့ဟာနိုင်ငံတကာကဘာမြေနေ့ဖြစ်ပြီးအဲ့ဒီနေ့ကိုဂုဏ်ပြုတဲ့အနေနဲ့ဧပြီ20ရက်နေ့မနက်ပိုင်းမန္တလေးမြို့နန်းရှိမှာ Threat Hero မန္တလေးနဲ့ဖောင်တော်ဦးဖုံးတော်ကြီးတင်ပညာရေးတွဲဖက်အထက်တန်းကျောင်းကကျောင်းသားကျောင်းသူတွေစုပေါင်းပြီးအမိုက်ကောက်အသိပညာပေးလှုပ်ရှားမှုပြုလုပ်ခဲ့ပါတယ်ကျွန်တော်တို့လူတွေအနေနဲ့နေ့စဉ်ဘဝမှာဒီအမိုက်တွေကိုရှော့တုံးပေးဖို့ပြီးတော့ကြတော့ဒီအမိုက်တွေကိုစနစ်တကျအစွန်ပြေးပေးဖို့အာနောက်ပြီးတော့ကြတော့ဒီအတတ်နိုင်သမျှပေါ့နော်ရှော့တုံးပေးဖို့အတွက်ကျွန်တော်တို့ကအရန်ကိုလိုအပ်လာပါပြီဒီအမိုက်ကောက်အသိပညာပေးလှုပ်ရှားမှုကိုမန္တလေးမြို့16လမ်းဖောင်တော်ဦးဖုံးတော်ကြီးတင်ပညာရေးတွဲဖက်အထက်တန်းကျောင်းရှိကနေနန်းရှိဈေးထီပြုလုပ်ခဲ့တာပါမြန်မာပြည်သူလူထုအနေနဲ့စနစ်တကျအမိုက်စွန့်ပြစ်ဖို့အပြင်ပလတ်စတစ်နဲ့ဆိုင်တဲ့ပစ္စည်းတွေကိုပါရှော့ချသုံးဆဲဖို့လိုအပ်တယ်လို့ပါဝင်သူတွေကပြောပါတယ်။သုံးနာတွေများတော့ဆွနာတွေများတယ်ပေါ့နော်။ဆွနာတွေများလာတဲ့အခါကျတော့ထိခိုက်ပျက်စီးမှုတွေများလာတယ်။ဆိုတော့ကျွန်မနဲ့ပြောရမယ်ဆိုရင်ဒီအမိုက်တွေကိုလိုက်ကောက်နေတာလည်းတပိုင်းပေါ့နော်။ကောက်နေရတာလည်းပျက်စီးမှုကာကွယ်ရာရောက်တယ်။နောက်ပြီးတော့ကြိုတင်ကာကွယ်တဲ့အနေနဲ့ပလတ်စတစ်တွေကိုအဲ့လိုမျိုးကြီးသုံးနာကိုရှော့ချစေခြင်းနဲ့။ကဘာမြေနေ့ကိုကဘာမြေငင်းချမ်းရေးဖော်ဆောင်မှုရည်မှန်းချက်နဲ့1990ခုနှစ်ဧပြီလ22ရက်နေ့ကပထမဆုံးအကြိမ်စတင်လှုပ်ရှားခဲ့ပါတယ်။နောက်ပိုင်းမှာတော့တဘောပဝင်ချင်းယူရင်းမှုထိုင်းနေရေးလုပ်ငန်းတွေကိုပါပူတွဲပြီးတော့ကျင်းပခဲ့ကြတာပါနိုင်ငံတကာကဘာမြေနေ့ International Update ကိုနိုင်ငံပေါင်း100ကျော်မှနေ့စဉ်ကျင်းပပြီးဒါမဲ့ April 22ရက်နေ့မှာလည်းကျင်းပဖို့ရှိနေပါတယ်ကျွန်တော်ထွန်းထွန်းသိမ်းပါ